မင်္ဂလာပါကျမနေပါ DBB ရုပ်မြင်သံကြားရဲ့နောက်ဆုံးအချိန်ကြီးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါအမျိုးသားညီညွတ်ရေးအစိုးရ NUG ကစီမံဆောင်ရွက်နေတဲ့အာဏာရှင်အဆုံးသတ်ညီကုံ The End of Dictatorship EOD အစီအစဉ်ရဲ့ຫນွေဦးရိတ်မော်မင်းသမားနဲ့ຫນွေဦးမော်ဝန်သစ်စီမံကိန်းတန်တူမာတွေစတင်ရောက်ခြားတော်မယ်လို့ထုတ်ပြန်ပါတယ်ဝယ်ယူသူတွေအနေနဲ့မြေပိုင်ဆိုင်ခွင့်ရမှာဖြစ်ပြီးတော့ကာလပေါ့ဈေးရဲ့သုံးပုံတစ်ပုံတန်ဖိုးနဲ့သာရောက်ချပေးတော့မှာဖြစ်တဲ့အပြင်ငွေပေးချေမှုကိုလည်းဒေါ်လာရေးကာလအတွင်းနဲ့ဒေါ်လာရေးကာလအပြီးနှစ်ပိုင်းခွဲပြီးပေးသွင်းရမယ်လို့ဆိုရတယ်။နေဦးရိတ်မွန်စီမံကိန်းကရန်ကုန်မြို့မယန်းကုန်းမြို့နယ်တော်ဝင်လမ်းနဲ့မြင်းသမလမ်းစုံမှာတည်ရှိမှာဖြစ်ပြီးတော့နေဦးမော်ကုန်းသစ်စီမံကိန်းကိုတော့မယန်းကုန်းမြို့နယ်တန်တူမှာလမ်းမပေါ်ပါရမီလမ်းကျော်ကလက်ရှိတမရော၄ကြီးတင်တန်းကျောင်းနေရာမှာဖော်ဆောင်မှလို့ဆိုပါရယ်နေဦးရိတ်မွန်မင်းသမားပါပေ60ပေ80မြေကွက်ကိုအမေရိကန်ဒေါ်လာ36,000သတ်မှတ်ထားပြီးတော့နေဦးမော်ကုန်းသစ်စီမံကိန်းတန်တူမှာမှာတော့ပေ60 80မြေကွက်ကိုအမေရိကန်ဒေါ်လာ6,400ပေ40ပေ60မြေကွက်ကိုအမေရိကန်ဒေါ်လာ3,200စီအသေးသေးသတ်မှတ်ထားတယ်လို့ဖော်ပြထားပါတယ်ရှင်ရခိုင်ပြည်နယ်မှာ2019ခုနှစ်ဩဂတ်လအတွင်းဖြစ်ခဲ့တဲ့ဖြစ်စဉ်တွေနဲ့ပတ်သက်ပြီးကုလသမဂ္ဂအပါအဝင်နိုင်ငံတကာရဲ့တုံ့ပြန်ချက်တွေပေါ်ပြင်းထန်စွာကန့်ကွက်ပယ်ချကြောင်းစစ်ကောင်စီလက်အောက်ခံနိုင်ငံသားရေးဝန်ကြီးဌာနကဩဂတ်လ25ရက်နေ့မှာထုတ်ပြန်ပါတယ်။မြန်မာအစိုးရနဲ့ပြည်သူတွေကရိုဟင်ဂျာအသုံးသွင်းမှုအတိမတ်မပြုလက်မခံကြောင်းနဲ့တမိုင်းအထောက်အထားတွေမှလည်းမရှိဘဲဥပဒေကြောင်းအရလည်းသုံးစွဲမှုမရှိကြောင်းဒီအမည်သုံးစွဲသူတွေဟာနိုင်ငံရေးရည်ရွယ်ချက်နဲ့သုံးစွဲနေကြောင်းစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြန်မာနိုင်ငံမှာရိုဟင်ဂျာတွေနဲ့တခြားတိုင်းရင်းသားလူမျိုးစုတွေဆယ်စုနှစ်ပေါင်းများစွာတွေ့ကြုံခံစားနေရတဲ့လူ့ခွင့်ရေးချိုးဖောက်မှုတွေနဲ့အလွဲသုံးစားပြုမှုတွေအပါအဝင်စစ်အစိုးရနဲ့သူတို့ရဲ့အုပ်ချုပ်မှုအောက်မှာကျူးလွန်နေတဲ့လူ့ခွင့်ရေးချိုးဖောက်မှုတွေရပ်တန့်ဖို့ EU, Australia, Canada, Norway, Britain နဲ့ American နိုင်ငံတွေကနိုင်ငံတိုင်းဝန်ကြီးတွေကထုတ်ပြန်တိုက်တွန်းထားပါတယ်။မြန်မာစစ်တပ်ကရိုဟင်ဂျာတွေအပေါ်ဂမ်ဘီယာနိုင်ငံအပြည်ပြည်ဆိုင်ရာတရားရုံး ICJ ကိုတင်သွင်းခြောက်ထားမှုအပါအဝင်ကျူးလွန်သူကတာဝန်ခံမှုရှိစေရေးကိုလှုပ်ဆောင်ချက်တွေကိုအတိအမှတ်ပြုထောက်ခံကြောင်းနဲ့မြန်မာနိုင်ငံအနေနဲ့လည်း ICJ တရားရုံးကနေလောလောလတ်လတ်ချမှတ်ထားတဲ့အမိန့်ကိုလိုက်နာဖို့အနောက်နိုင်ငံတွေကတိုက်တွန်းပါတယ်။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးဟော UNHCR ကလည်းဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ဆက်မယာယီခိုးလုံနေကြတဲ့မြန်မာပြည်ကထွက်ပြေးလာတဲ့ရိုဟင်ဂျာတွေအရေးငွေကြေးထောက်ပံ့မှုအပြင်သူတို့အတွက်အဆင်ပြေမဲ့နည်းလမ်းတွေကိုပို့ပြီးအားစိုက်ကူညီကြဖို့ပန်ကြားထားပါတယ်ရှင်စစ်တပ်ကရိုဟင်ဂျာတွေပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေနဲ့ပတ်သက်လို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဂျီနိုဆိုက်လူမျိုးသုံးသတ်ဖြတ်မှုလို့တရားဝင်မတုံ့ဆွဲသေးတာဟာနိုင်ငံတကာခုံရုံး ICJ လုပ်ငန်းစဉ်မပြီးပြတ်သေးတာကြောင့်လို့ဥအောင်မျိုးမင်းကပြောပါတယ်ထောက်အောင်ကသတင်းပေးပို့ထားပါတယ်ရှင်လွန်ခဲ့တဲ့5နှစ်ကမြန်မာစစ်တပ်ဟာရခိုင်ပြည်နယ်မြောက်ပိုင်းမှာရိုဟင်ဂျာအမျိုးသားအမျိုးသမီးတွေနဲ့ကလင်းငယ်တွေကိုတပ်ဖြတ်မရင်းကျဉ်းညှဉ်းပန်းနှိပ်စက်ခဲ့တာကြောင့်ရခိုင်ပြည်နယ်မှာရှိတဲ့ရိုဟင်ဂျာ9,000ကျော်ဟာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားခဲ့ရပါတယ်။ဒီဖြစ်ပျက်ကိုထောက်ပြပြီးမြန်မာနိုင်ငံမှာရိုဟင်ဂျာလူမျိုးတွေကိုလူမျိုးတုံးတပ်ဖြတ်ခံရတယ်ဆိုပြီးဂမ်ဘီယာနိုင်ငံကနေသာလန်နိုင်ငံမှာရှိတဲ့အပြည်ပြည်ဆိုင်ရာတရားရုံး ICJ မှာမြန်မာနိုင်ငံကိုတရားစွဲဆိုထားတဲ့မှုကိုဆက်လက်ဆက်စည်းနေပါတယ်။အင်းနေရမှာလူအစုလိုက်ပြုံးလိုက်ကိုတတ်ဖြတ်ခဲ့တဲ့အမှုအပါဝင်စစ်တပ်ရဲ့ကြမ်းကြုတ်ရက်ဆက်မှုတွေဟာလူသားမျိုးနွယ်တခုကိုရှင်းလင်းတဲ့ ethnic cleansing မြောက်တယ်လို့ကုလသမဂ္ဂလူခွင့်ရေးကော်မရှင်နာမင်းကြီးက2019ခုနှစ်စက်တင်ဘာလကလေးကပြောဆိုခဲ့ပါတယ်။မြန်မာစစ်တပ်ကရိုဟင်ဂျာလူမျိုးတွေပေါ်ကျူးလွန်ခဲ့တဲ့ကြမ်းကြုတ်ရက်ဆက်မှုတွေဟာလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုဖြစ်ပြီးလူမျိုးတုံးတတ်ဖြတ်မှုဖြစ်တယ်လို့အမေရိကန်နိုင်ငံအစိုးရကအခုနှစ်မတ်လမှာပဲတရားဝင်ထုတ်ဖော်ပြောဆိုခဲ့ပါတယ်။ဒါပေမဲ့လည်းအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဂျီနိုဆိုက်လူမျိုးတုံးတပ်ဖြတ်မှုလို့တရားဝင်မတုံ့ဆွဲသေးတာဟာနိုင်ငံတကာခုံရုံး ICJ လုပ်ငန်းမှာပြီးပြတ်သေးတာကြောင့်လို့ဦးအောင်မျိုးမင်းကအခုလိုပြောပါတယ်။ NUG အနေနဲ့ဘာကြောင့်ဂျီနိုဆိုက်ဆွဲစကားကိုမတုံ့သေးတာလဲဆိုတော့မျိုးကွန်ရှိပါတယ်။အဲ့ဒီနေရာမှာကျွန်တော်တို့ဘက်ကတစ်ခါမှမရှိခဲ့ဘူးလို့မငြင်းပါဘူး။ရှိတယ်ဆိုတော့အသက်တွေအထောက်ထားတွေလည်းကျွန်တော်လက်ခံရရှိတယ်။ရှိတယ်ဆိုတော့အဖြစ်အပျက်တွေပြောကြတဲ့အားလည်းရရှိပါတယ်။ဒါပေမဲ့ ICJ မှာအခုချိန်ထိမြန်မာနိုင်ငံနဲ့ကမ်ဘီယာကြားမှာရိုဟင်ဂျာနဲ့ပတ်သက်ပြီးတော့ဂျီနိုဆိုက်မြောက်ချင်းမမြောက်ချင်းဒါကိုကျွန်တော်ကပူးပေါင်းဆောင်ရွက်မယ်လို့ကတိပေးထားပါတယ်။အဲ့တော့ ICJ ရဲ့ဆုံးဖြတ်ချက်မထွက်ခင်မှာကျွန်တော်တို့ကတရားစွဲဆိုခြင်းခံရတဲ့
နိုင်ငံအနေနဲ့ဒါကိုကျွလွန်နေလို့ပြောကြဖို့အတွက်ကျွန်တော်ခက်ခဲရှိနေတဲ့အတွက်ဒါနဲ့ပတ်သက်တဲ့အချက်တွေတက်တေထောက်ထားတွေကျွန်တော်ပံ့ပိုးပေးပါမယ်။ICJ ကြားနာမှုလည်းလက်ခံမယ်၊ဆုံးဖြတ်မှုလည်းလက်ခံမယ်။ICJ အနေနဲ့ဒီဟာဂျီနိုဆိုက်ဖြစ်တယ်ဆိုရဲဆုံးဖြတ်ချက်ထွက်လာလေအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပြေဝထောက်ခံမယ်ဆိုရဲအရာအချိန်ကာလတိုင်းတာတစ်ခု
Rohingya တွေ Konnek ka shi shi Myanmar နိုင်ငံ ပြန် လာ နိုင် ရင်း ਨੇ Rohingya တွေ ပေါ် စစ်တပ် က ကျူး လွန် ခဲ့ တယ် ရာဇဝတ် မှု တွေ နဲ့ ပတ်သက် လို့ တရား မျှတ မှု ရရှိ ရေး အတွက် ဆက်လက် ဆောင်ရွက် သွား မယ် လို့ လည်း ဦး အောင် မျိုးမင်း က ပြော ပါတယ် စစ်တပ် က Rohingya တွေ ပေါ် လူမျိုးတွေ တပ်ဖြတ် မှု ကျူး လွန် ခဲ့ ဘူး လို့ ညင်း နေ ပေမဲ့ လူမျိုးတွေ တပ်ဖြတ် မှု မရောက် တဲ့ အင်္ဂါရပ် တွေ အကုန် လုံး ကို ကျူး လွန် ခဲ့ တယ် ဆို တာ ညင်း မရ ဘူး လို့ ဒီမိုကရေစီ နဲ့ လူ့ခွင့်ရေး ပါတီ ဥက္ကဋ္ဌ ဖြစ် တဲ့ ဦး ကျော် မင်း က လည်း ပြော ပါတယ် အမျိုးသား ညီအစ်ကိုအဆိုရကတော့ Rohingya တွေနဲ့ပတ်သက်လို့နိုင်ငံသားပြည်ပအပေါ်ဝင်အချက်၅ချက်ကိုကတိပေးထားပေမဲ့အဲ့ဒီကတိတွေဟာနိုင်ငံရေးအရအသုံးချလာမျိုးမဖြစ်ဖို့လိုတယ်လို့လည်းသူကတိုက်တွန်းပါတယ်အဲ့တော့ကျွန်တော်ပြောတဲ့စကားကိုနည်းနည်းအလေးအနက်ထားပါအခုပဲနေတဲ့ကတိတရားနောက်တစ်ချင်းကြားပြီးတော့နောက်တစ်မျိုးဖြစ်သွားမလားအရင် Rohingya လောက်ကတမေယုခိုင်တုန်းကမူဂျာဟစ်သဘုံတွေအလင်းဝင်လာအောင်ပြောခဲ့တာပါတဲ့အခုဝင်သွားပြီအလင်းဝင်လာပြီအဒီစကားမရှိတော့ဘူးအခုလဲ NUG ဆိုတာကကျွန်တော်တို့ကနိုင်ငံသားပေးမယ်ဆိုတာဘယ်လိုမျိုးတော့မပြောတော့ဘူးကျွန်တော်တို့ဒီမိုကရေစီလှုပ်ရှားမှုကိုအားပေးဖို့တော့ပြောခဲ့တာဆိုပြီးတော့လာရင်တော့ကျွန်တော်တို့သွားပြီကျွန်တော်တို့သာသမီများရဲ့အနာကလုံးဝပျောက်သွားပြီအဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့ကိုကျွန်တော်တို့ဂျင်းနအောင်ခိုင်မာတော့ကတိကဝေမြာလာပေးပါလို့ကျွန်တော်တင်ပြရင်ကျွန်တော်မိတ်ဆွေလှုပ်ရှားတဲ့လူခွန်ရေလှုပ်ရှားတဲ့လူဒီရွန်ကြရေလှုပ်ရှားတဲ့ကိုလက်ထားကိုသတိထားဖို့သတိပေးရင်နေကုန်ချုပ်ပါရယ်မင်္ဂလာဒေ့ဒုက္ခသည်စကန်နဲ့မှာခိုးလုံနေကြတဲ့ရိုဟင်ဂျာတွေကလွန်ခဲ့တဲ့9နှစ်ကအဖြစ်ပြက်ကိုမမေ့နိုင်သေးတဲ့အနေနဲ့ရောလက်ရှိရိုဟင်ဂျာတွေရဲ့အခြေအနေကိုမီးမောင်းထိုးပြတဲ့အနေနဲ့ရောမနေ့ကဆန္ဒပြခဲ့ကြပါသေးတယ်နောက်ဆက်ကုန်ကနေဩဂလမှာမြန်မာစစ်တပ်ကရိုဟင်ဂျာလူမျိုးတွေပေါ်ရက်စက်ကြမ်းကြုတ်တဲ့စစ်စင်တွေကိုဆောင်ရွက်ခဲ့ပြီးကြီးရွာတွေကိုဖျက်ဆီးတာအဓမ္မပြုကျင်တာနှိပ်စက်တာနဲ့အကြီးစားကြမ်းဖက်မှုတွေကိုကျူးလွန်ခဲ့တာပါအခုဆိုရင်တော့ထောင်ပေါင်းများစွာသောရိုဟင်ဂျာမျိုးသားမျိုးသမီးတွေနဲ့ကလေးငယ်တွေကိုတပ်ဖြတ်ခဲ့တာ၅နှစ်ပြည့်ခဲ့ပြီးရိုဟင်ဂျာအများစုကတော့မြန်မာနိုင်ငံမှာအခြေအနေတွေပြန်ကောင်းလာတဲ့အခါပြန်လာလူကြောင်းပြောဆိုကြပါတယ်ခင်ဗျာကျွန်တော်ထားအောင်ပါTVB ရုပ်မြင်သံကြားရဲ့နောက်ဆုံးအချိန်ထိစူစီရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကျွန်မနေရီပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်